ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါပင်လုံစာပေတမီအက်ဒမင်တော်တင်းတင်းသားကြီးဟုတ်ကဲ့ဆရာကြီးဒီတခါတော့ဆရာအကျိတ်အဖူကြောက်ပေါ့နော်ဟုတ်ပြီဆရာကြီးလည်းရေးမှုပါလေဟောအဲ့ဒီကောင်းငွေရောက်ကပဲရေးလိုက်ပါလေဟုတ်ပြီကိုသူရကအမေအတွက်မေးတာပါဆရာကြီး66နှစ်ပြည့်ပြီပါတဲ့ဟုတ်ပြီကြောက်ကမှကြောက်ပဲကြောက်တယ်ပြီးတဲ့လေဘင်းမှာအဖူလေးတွေထွက်ပါတယ်တဲ့ဟုတ်ပြီတီဗီလည်းမဟုတ်ပါတဲ့စိုးရင်ရသလားဆရာတဲ့အရေးကြီးလို့ဖြေပေးပါဟုတ်ပြီနောက်တစ်ခါမတ်ရွှေစင်လေးက32မိဟုတ်ပြီသူကလည်းကြောက်ကံမှာကြောက်တယ်တဲ့ဟုတ်ပြီဗျာသူကအိမ်မှာရေအိတ်သေးသေးလေးတွေလည်းတွေ့တယ်လို့တဲ့အခုသမီးရင်သားမှာလည်းအကျိတ်တွေ့လို့တဲ့ကြောက်ကလုံးလောက်ရှိနေပါပဲတဲ့ဟုတ်ပြီကလေးကနိုးမတော့တဲ့နိုးမတော့ဘူးတဲ့ညာဘက်ပါရှင်တဲ့ဟုတ်ပြီသူကလည်းပေါင်160ပါတဲ့ဖြေးချပေးပါတဲ့ဟုတ်ပြီနောက်အဲ10ကျော်20ကျော်ကလေးတယောက်ပဲဆိုရင်နာမည်တော့မမှတ်မိလိုက်ဟုတ်ပြီသူကကြတော့ဦးကောင်းပါတဲ့အကျိတ်တွေထွက်ထွက်လာလို့တဲ့ဟုတ်ပြီဟုတ်အဲ့ဒါဆက်ထင်ပါတယ်ဟိုစာဥတွေဘူးတွေဘူးဆိုတာပေါ့နော်အမှတ်အပူကန်တာပဲတမီးဟုတ်ကဲ့နေရာလိုက်လို့နေရာလိုက်နော်ဂျိုင်းဆိုကိညာပေါ့ကိညာဟုတ်တင်မဆိုသေးစုနာပေါ့အဲ့လိုပြောရမှာနော်ဟုတ်ပြီအဲ့ဒီအကျိတ်ဖူးနဲ့ပတ်သက်လို့ပေါ့နော်ဟုတ်ပြီတန်းညုံပြီးပါအောင်ဟုတ်ပြီကြောက်တယ်တာပေါ့ဟုတ်အဲ့ဒါတော့လေဒီဘက်တစ်ခေတ်ဒီဘက်တစ်ခေတ်ဆိုတာဒီ20ရာစုနှစ်အစုံနဲ့21ရာစုအခုပေါ့ဘုရားရု21ရာစုရပြီလား20ရှိလာပြီဟုတ်ဟိုက20ရာစုနှစ်ဟိုက20ရာစုအခုအသက်40နဲ့40အသက်ဒီပေါ့နော်အဲ့ဒီသူတွေကိုကြည့်လို့ရှိရင်လေဆရာဒီတော့ပြောချင်တယ်နော်တရားမှာတရားတယောက်အပူတွေလုံနေရတယ်ဟုတ်အဲ့တော့တရားမှာတရားတယောက်ဆိုတော့ဟိုနားလည်းခက်သွားမခက်နဲ့တရားကအခုလူတွေဖြစ်တာနောက်ထပ်မွေးလာတဲ့သူတွေမှာလည်းအဲ့လိုအပူတွေပါပဲ။ပါချောင်းကိုဆရာဘာကြောင့်ဒါအာဘာတရားပြောလဲဆိုရင်ဓာတ်တိုက်တွေဓာတ်တွေနဝင်းရောင်ခေါ်တယ်။ဆရာတို့တိုင်းရင်းစီးပညာမှာတော့ဓာတ်မှန်ရိုက်ဆရာတွေးစစ်ဆရာမရှိဘူးလေ။မရှိတော့နဝင်းအရောင်ကြည့်တာ။နဝင်းအရောင်ကတမီးရဲ့ရှာထုတ်ရေရှာကြီးဖြူနေအပူများတယ်။လက်သေးလေးတွေမှာပွင့်နေလို့ပြောတယ်။အဲအဲ့ဒါဖြူများပူများတာပဲเนาะမိန်ကလေးဆိုရင်ယာတီသွေးအဖြူစင်းနေအဲ့ဒါအပူများတာပဲအမျိုးသားတွေဆိုလို့ရှိရင်စီးသွားပြီးရင်ရီးဖြူဆိုလို့ခေါ်တယ်ဒါစင်းနေအပူများတာပဲအဲ့တော့အဲ့ဒီအပူတွေကအလူလျှောက်ရောက်လာတာကိုပြုတ်ရက်ကံလားကိုပြုတ်တာပေါ့အခုမှပြုတ်သည်မြကံစိတ်ဥရဟာအကြောင်းတရား၄ပါးစလုံးဟာအပူတွေစုံစည်းတယ်ဒါကြောင့်ကြီးကြီးငယ်ငယ်အပူတွေလောင်တာတယောက်များဆိုရင်ခုနကလေမွေးထားတဲ့ယောက်ျားလေး၃ယောက်လေးယောက်မြောက်မိမလေးအဲ့ဒါအဖိုးနဲ့ဖွားလေးသူတို့မရှက်နိုင်ဘူးအမေဖေမပါဘူးသူတို့ခေါ်လာမိမလေးပေါ့နော်အဲ့ဒီမိမကူပပတ်လင်မှာတချို့တမီးတို့ခူးစင်းစာတူဘူးလားဒီလိုဒီလိုပပတ်လေလို့မျက်လုံးတော့အဲ့ဒီမိမကူပပတ်လင်မှာမွေးရပါလာတဲ့ခူးစင်းနေဒါကြောင့်ခူးစင်းဖြစ်နှုံတို့ညင်းပေါင်နှုံတို့အဲ့ဒီဖြူတာတွေမှန်သမျှပူတယ်လို့ကောက်ချက်ချရင်အပူမှန်သမျှပါလို့ပါမလဲလျှော့ပါရှောင်းပါနော်အပူကိုငိမ့်တာမရှိဘူးလားလို့မင်းရှိတယ်မသိလို့ကြော်သွားတာသိရင်ဖွာတာစားလိုက်နော်အချင်းအခါနေ့စဉ်စားအပူငိမ့်တယ်အဲ့ဒီအခါဆိုတဲ့နေရာမှာတော့ပညာပါတယ်နော်ပူကားသွားစားရင်တော့ပူဆိုးတယ်ဥမာကြောင်ရှာစားတယ်အခါဆိုလို့ကြောင်ရှာစားတယ်ဟာသွေးတွေတိုးတယ်တမာစားတယ်ဟာတကသွေးတွေချုပ်သွားတယ်ရဲယူစားတယ်အဝင်းတွေပြက်သွားတယ်เออเซนุมเนี่ยซ่าเลยอะนี่มาอะกูอะไรเนี่ยดีซนึนละป่าวป่าวบ่ดิซนึนป่าวเลยซนึนซนึนค้าจ๋าเนาะเตะเลยอ๋อๆคิคิอเปียงนี่บ่เนาะอปูเยอเปียงนี่มาดูดิแม็จิเป็ดเนี่ยจ้ํามาเยแม็จิเป็ดนี่ยะเลยแม็จิเป็ดเห็นแม็สิเลยดาเว้ยแม็สิเลยเห็นลงชะเลยดิลงชะเลยเห็นฉันตากวยดิโหจ้ํามาเยเนี่ยปะแต่แล้วสิปิสิชื่อๆไม่ชื่อๆปัญญาตัดแต่ไม่ตัดแต่ကျမကြီးမျက်နှာစာမှာမျက်နှာငယ်တယ်တမီးညို့ကျမကြီးနဲ့ပတ်သက်တယ်မျက်နှာဘလောက်ငယ်တယ်တင်စားပြောတယ်ဥမာ0လောက်ပဲရှိမျက်နှာလေးရယ်နော်ကျမကြီးနဲ့ပတ်သက်တယ်ကျောင်းမျက်နှာမငယ်စေချင်ပါဘူးဒါကြောင့်မလို့ခဏခြုံပြောလို့ရှိရင်အပူကြီးနှစ်ခုမှာအပူတွေကိုလျှော့ကြပါအပူနဲ့နှွေနေတဲ့အကျွတ်ကျော်ကိုလျှော့ပါမိတ္တကလို့ခေါ်တဲ့အဲ့ဒီအကျွတ်ကျော်နဲ့အပူကိုအားပေးနေလောင်စာပေါ့နော်အချိုစိမ့်လျှော့ပါဥပမာမီးရှို့ရတဲ့အမိုက်ပုံကြောင်မီးသွေးဝက်ပြင်ကလေးတုံးမီးရတော့မီးလောင်တာပဲဒါပေမဲ့လောင်လောင်တဲ့အပူပမာဏခေါ်တယ်အပူရှိန်မဟုတ်ဘူးနော်အပူပမာဏကယ်လိုရီခေါ်တယ်
တင်တစ်ချာနဲ့ကဲလူကြီးခွဲပြောင်းနေရရှင်းနေနဲကောက်ယူမီရောင်လောင်နေဟာနဲ့တစ်သားတော့လောင်တာနဲ့ကြောက်မီးသွေးမှလောင်တာအပူပါနာတိတ်ကွာတယ်ကျောင်းအဲ့ဒီအပူကိုအားပေးတဲ့အချူစိတ်နေစားများရင်လေဒီအပူကိုမငြင်းစီနိုင်ပါဘူးချိုးကြချင်းနေ့စဉ်နွားနှုတ်တော့တယ်ဟာထောပတ်စားတယ်အချူစိတ်နေလေအုံတွင်တွေ့လေစားတယ်ကျက်စီတွင်တွေ့လေစားတယ်ဓာတ်ပေါက်တွေ့လေစားတယ်အဲ့လိုအစိတ်နေစားရင်တော့ဒီယောဂနဲ့နည်းနည်းလေးမှမအဆက်ပါဘူးရှောင်ပါလို့အကြံပေးချင်ပါတယ်နော်စားမှအချင်းခါနော်ရှောင်မှအချူစိတ်အခုအဲ့ဒါတွေစားကြတယ်မဟုတ်ကြီးကြီးငယ်ငယ်ဘာတွေတွေ့ရဆိုစီချူတွေတအားဖြစ်ကြတယ်စီဂျူစီဂျူစီဂျူနော်အိမ်တော်ရှိရှိမရှိရှိအရွယ်ရောက်ရောက်မရောက်စီဂျူတရားဖြစ်တယ်တကယ်ဟုတ်ဟုတ်ဒါတော့အဲ့ဒါလေးကိုရှောင်နှဲရှောင်လို့အကြံပြုတာလေးကိုဝရိတကဲသူရှောင်မှာမြွေးပါဆိုတာလေးကိုစာရိတကဲသူကျင့်သုံးပါလို့ဆရာကြီးကအကောင်းဆုံးကူညီလက်ညွှန်ပြောကြလိုက်ပါတယ်နော်အားလုံးအစာဝအနာကင်းပါရရှင်ကြပါစီကျေးဇူးတင်ပါတယ်ဆရာ